ရုပ်ရှင်နဲ့ဗီဒီယိုတယောက်စာမေးတာဟာအိမ်နာကြပြီးပြီးတော့ကလေးနှစ်ယောက်ရှိတဲ့တန်အောင်ယခုချိန်မှာတော့သူဟာသူ့အိမ်မှာခိုင်းထားတဲ့အိမ်ပေါ်မှာနဲ့ဖောက်ပြန်နေတဲ့ဗီဒီယိုဖိုင်ကိုသူ့မိမကမိသွားတာပဲဖြစ်ပါတယ်။သူတို့ဖောက်ပြန်နေဒီမှာနနစ်ကြော်ခံကြပြီးဖြစ်ပြီးသူ့မိမကသူတို့နှစ်ယောက်ကိုအပြည့်စုံမေးမြန်းထားတဲ့အတိုင်ဖန်အပြည့်စုံကိုဆက်လက်ကြည့်ရှုနားထောင်ခြင်းမှာကအနောက်မှာဖော်ပြပေးလိုက်ရပါတယ်။အားလုံးကိုကျေးဇူးအများကြီးတင်ရှိပါတယ်။တော်တော်များများစိတ်ကြီးရဲ့တူတာပဲ။ဒီဘာလို့ငါ့ကိုအဲ့လိုနေငါ့ကိုတက်တာလို့ရှိတာ။ဆောင်းမားလို့ပါ။ဟာနေလို့တကယ်စိတ်တော်တော်နာတယ်။တကယ်စိတ်နာတယ်။ဒါတော်တော်ပါ။နော်။စိတ်ကြီးရဲ့ရှောက်ပြီနော်။ဒါပဲ။ဘာလို့လောက်ငါ့ကိုရက်ဆက်တာလဲလို့ငါမေးနေတယ်။ဟမ်ကျွန်မပါရဲ့ပါတယ်ကျွန်တော်ပါပါတယ်ဒီမားကြီးရုံလေးတော့မင်းကရက်ဆက်တဲ့လူမဆန်းသွားရက်ဆက်ထားတဲ့ကိစ္စကြီးနေမင်းမားကြီးဆိုတော့ပြီးသွားတော့လားဟမ်ဟာသမီးစားလဲဒီလားနေတို့အဲ့ကောင်မအိမ်မောင်းနဲ့နေလိုးနေရတဲ့ငါမြင်နေငါအိတ်နေတဲ့အိတ်မျိုးလိုးနေရတဲ့ငါမြင်နေဒီနေ့ကငါ့ကိုတစ်ချိန်လုံးငါမရှိတဲ့အချိန်တွေနဲ့အချိန်တွေနဲ့မှသူဖြစ်ပြက်နေရနေနေအဲ့ကောင်မဆပုတ်ရက်နေရနေနိုးဆိုးနေရနေထိုးထည့်နေရငါအေးရပေါ်မရှောင်နေတဲ့အိမ်လုံးမှာငါနေရလို့မရှိအောင်နေလို့လုပ်တာငါစဉ်းစားရင်ငါရင်းနာချက်မကောင်းအောင်လာပြောငါနေရစဉ်းစားကြည့်ငါမေ့ပြက်လို့ရတဲ့အရာမျိုးလာပြောငါမေ့လို့ရလားလို့လို့လည်းအကြည့်ကငါမေ့လို့ရလားပြောရပါဘူးဟမ်你的啥子做没路亚啦你做没路亚啦我不要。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 ငါဘလို့ပြေးသိပြီငါနေနေရမှာလဲအခုဟမ်ပြောလဲအသွေးပေါင်းဆုံးနဲ့ဟောက်မေးလीပြောလीဟမ်ဟာကျွန်တော်လိုက်ချင်ရတာတော့ကျွန်တော်ပြောကျွန်တော်ပြောတဲ့နေရတယ်ဒီခေတ်ကဒီတော့ဟုတ်တယ်နေရကိုလိုက်လို့ချင်ငါမေးပြပြကြည့်တယ်ပေါ့ဟိုဘာလို့ငါသိကြနေတော့ပြီးပြောရှိရပါဘူးนี่ๆเฮานี่ไปได้กระดิ่เลยพี่ว่านี่มันเนี่ยดีไม่ดีนี่นี่เปมาตีมาล่ะพี่นี่แหละงามไม่ยอมอ่ะเนี่ยฟอร์ชอร์เนี่ยละเลตลอจောက်เนี่ยจริงมีนี่จริงมันง่าโอ้เนี่ยแฮนซอมมาซอมยังก้าวไปจောက်อ่ะยังจောက်ตลอดเนี่ยไอ้ท้านน่ะไอ้เช็คเว้ยมาจောက်ตลอดง่าโอ้ฟอร์ชอร์นี่จะฉิปะแฮนซอมปะนี่นี่แหละเลโหยุทธมาเนี่ยน่ะสอดจิยุทธะสยายအချိန်နဲ့ပေါ်လာအောင်မှငါသိရဲ့အဲ့ဒါကြီးလည်းငါသိတည်နေခိုင်းရအောင်မင်းနောက်ထပ်ဖောက်ပြမယ်နောက်ထပ်ကောင်မတွေနဲ့ဖြစ်နေရဲ့ဟာအချိန်မောင်းအချိန်မောင်းခဏခဏကိုဒီတိတ်ထိငါခံရမှာနေနဲ့ပေါင်းပြီးတော့ငါမပေါင်းဘူးလေနေ့ကငါဒီထဲပဲထည့်မှာမပေါင်းဘူးမဖြစ်နိုင်ဘူးမတော့ဘူးမင်းမအဲ့ဒါကြောင့်မလို့တော့ဂျာကလေးပြပါလေဂျာနောက်ချစ်ပါလေဂျာမင်းကအဲ့ချစ်တာပြပါဂျာမားရဲ့ဂျာအောင်ဂျာအောင်ပါนี่มาแกยังไม่ปะแม่นี่หูตะคาตะลีมีด้วยนี่ด้วยตะนาซี้จังตะคาตะลีมาตั้วอีนางานี่โหเลยแล้วก็งานอกซ้องงาคว่นลุบไปอูเมฮานี่ด้วยอ่ะลีงาตะตาไม่อยากกินเนี่ยนี่นิดๆจังคือดีเล็กสิไอ้เฉิงนี้5ไงไอ้อึน55ไงสิว่ะเนาะไอ้อึนจี้งาเนี่ยไม่มีแกนี่บานี่เปลี่ยนไงนางาคว่นลงอูเมนี่บาลุไม่เปลี่ยนนางาก็ว่าซะเนี่ยงาไม่ได้อ่ะมีแกจี้งาไม่มีแกนี่บาเสร็จไปมาซะอซ้องนี่ขึ้นตัวมาบ่ไอ้เต็บปูซู้มาบ่เลยนี่เปลี่ยนเลยตัวแล้วไม่ใช่หูนี่รู้เสร็จพี่มาม้าอู้ตัวแล้วไม่ใช่หูอ่าจ้าป้าไอ้พี่ว่าจ้าอะไรเปล่าคือว่าเนี่ยมาเปลี่ยนอุ้มน่ะเปลี่ยนได้ชื่อเสียแล้วจ้าถ้าโหนี่ประสาทก็ถั่วแล้วอ่ะอสงนี่ชื่อตัวไหนตะเกเรงาติบาได้ตะเกเรไอ้ที่ชื่อมานี่ยาตะหลอกโลโนโคโลเนี่ยยานี่ก็งาไม่มีแต่คาจ้ะแล้วนอกแต่ดิอ่ะมีผิดสินเนี่ยตะซงแท้จริงดิมีผิดสินเนี่ยหาอีโหเนี่ยนี่ช้องนี่มาตะโคช้องๆดูอ่ะตะนาอยู่อ่ะโหဟမ်ခြောက်မြော်နေလို့ဖြစ်ကြအောင်မှာနင်ကပြင်းမယ်ဆိုတာမရှိဘူးထက်ဖြစ်သွားမယ်တော့နေပြောနေတာငါမိခဲ့လို့လေတကယ်တော့ငါမမိခဲ့ရင်ဒီဘလို့ပြင်မှလည်းငါ့ကိုပြောနင်အတိစိတ်နဲ့နေပြင်လာပြောနင်အတိစိတ်နဲ့နေပြင်ပြီးမလုပ်တော့ဆိုတာရှိခဲ့လာဆို
ဟာနီမိုးလေးငါမျက်စိရှိမိမိရလာအောင်နီတို့အဲ့လောက်ဒီတပိုးစပတ်သက်ဖြစ်နေတယ်လောက်နီဘေးဖြစ်နေငါဘေးဖြစ်နေငါနီကြိုက်နေအတူဟုတ်ကူချစ်တာလားဟုတ်ပါဘူးဘာအဲ့ဒါမရှိတော့အိတ်ဆောက်ခွက်ကချစ်စရာကောင်းလားအိတ်ဆောက်ခွက်ကချစ်စရာကောင်းလားတိတ်စရာကောင်းလားယုံစရာမကောင်းလားလောက်ဒီစုတ်ပြတ်တဲ့မသားမဟုတ်ဘာလို့အောင်မလဲအဲ့လိုဒီဘာလို့လုပ်လဲအမေမရကြာခုတို့လို့အောင်မချာမေးရပြောလေနေဘာလို့လုပ်လဲအဲ့ဒါစုတ်ပြတ်တဲ့နေနေတစ်ချိန်လုံးဆဲနေရလေဆောက်ကောင်းမဆောက်ကောင်းငါလည်းဆဲတဲ့ထုလိုက်လုပ်ပြီးတော့ဆောက်ရောက်ကလည်းပြတ်တဲ့ရေစမ်းမပြီးမျက်လုံးကလည်းဆင်းမျက်လုံးနဲ့ဟမ်ညစ်ပတ်နန်စော်နေဟာဒါဒီနေနေလောက်ခံဒီဘောကောင်မရေတစ်ချိန်လုံးချိုးချိုးနေရောအနည်းကမနန်ဦးမနန်ဦးငါ့ကိုပြောပြောနေရောနေရဖိတက်သွားလားဟလားအဲ့ဘာလို့လုပ်ရလဲငါ့ကိုနောက်ဆုံးအဲ့ဒါကိုပြောပါတယ်တော့ငါ့ကိုငါ့ကိုဘာဖြစ်လို့လုပ်ခဲ့ရအဲ့လိုငါ့ကိုဘာလို့မှားခဲ့ရနေငါ့ကိုမချစ်လို့လားငါ့ကိုမုန်းလို့လားဒီမှာဘုံဘုံချစ်တယ်ဒါလည်းချစ်တယ်ကွာအဲ့ဒါဘာဖြစ်လို့နေသူ့အဲ့လိုလုပ်လို့ရတယ်ငါ့ကိုချစ်တယ်ဆိုရင်ငါ့ကိုချစ်ရမှာမှားခဲ့ပါလေတာမှားခဲ့ပါအဲ့ဒီချစ်လို့လားငါသိချင်တာမဟုတ်ဘူးလုံးဝမဟုတ်ဘူးအဲ့ဒါကြောင့်ဒီမှာကြာစီးပြီးတော့နေချစ်လို့လားအကုန်လုံးချစ်နေနေတော့အတိအတိငါတို့ရလောက်ပြတ်တာတော့ဒါကဘာလဲနုမျိုးလုံးလေးရမေတို့ကြာမေတရောစီဖြစ်ရပြီးတော့တနာကျင်တာနေအခုဆိုမလုံးရနေနေသမီးစားရင်တော့မဟုတ်ဘူးဘာမှကိုကျွေးလောက်ကျွေးလောက်နေအရင်တော့အဲ့လိုမဟုတ်နောက်ပိုင်းဆိုနေအရင်ကျင်တာရင်ငါလုံးနေတားရတယ်ဆွဲရတယ်သူ့ပကတိပါမျိုးရတတိပုံနေညားနေကြတော့ဟာဒီစကားကြီးစကားဝတ်ချက်တွေကဘာလဲတော့ကျိုးပြီးတော့အဲ့ဒါပါလေငါရင်မတဲမှာတစ်ချိန်လုံးရှိနေတာငါထပ်ပြောတော့ဘာဖြစ်လို့လဲဒီမှာစိတ်တွေတူပြီးစိတ်တွေသုံးပါရရောက်လို့ကွာပြောပါတယ်အဲ့တော့ငါ့ကိုနေပြောနေသူ့ကိုချစ်လို့လောက်တာလားမချစ်ဘဲနဲ့လောက်တာလားနည်းနည်းလေးမှမချစ်ဘဲနဲ့လောက်တာလားနည်းနည်းလေးချစ်လို့လောက်တာလားလုံးဝမချစ်ဘဲနဲ့လောက်တာနည်းနည်းမှမရှိဘူးလုံးဝမရှိဘူးဘာမရှိရချစ်တဲ့စိတ်ကဘာလဲအဲ့ရှိဘူးကွာလုံးဝမရှိမရှိဘဲနဲ့နီအဲ့လိုတအားကြီးလုံးလို့ရရနီနုဆိုးရနီလေပြင်းကိုရက်တယ်ကိစင်ဘွဲရွေးဟာချစ်မာလို့လို့မှာပြောရလေအဲ့ဒါရချစ်မာလုံးလို့ရတာမဟုတ်လားအဲ့ပြောပါတယ်အာငါမေးရတဲ့ဖြေလေးငါအဲ့ဒါကြားချင်တယ်အဲ့ဖြေပဲငါသိချင်တယ်နီဘာကြောက်လဲချစ်လို့လားနီမချစ်ဘဲနဲ့လားဘာလဲငါအဲ့ဖြေပဲငါသိချင်တယ်နီဘာကြောက်လဲနီသိရနော်နီကငါမေးရကြတာနီနီကငါသိချင်တာနီငါ့ကိုချစ်တာလားသူ့ကိုချစ်တာလားပဲငါအဖြေသိချင်တာဒီကငါ့ကိုအဓိကဟာလို့ဒီချစ်တာကိုဒါမှမဟုတ်ချစ်ဆုံးတယ်ဘာဘာလို့ဆိုမှာဒါမှမဟုတ်ချစ်ဆုံးတယ်အချစ်ဆုံးဆိုရင်ตุ๊เราง่าแทบปูหลุดเลยซะบาผิดหลุดเลยง่าอะไรอภิธีขึ้นน่ะอะไรโหฮะอะไรมาบาเลยลูกอ๋อตาเจ้าพี่ดิไม่อ่ะฉีพี่นี่ง่าแทบไม่ผิดนี่นี่เนี่ยง่าอ่ะง่าอค้นเตียแล้วมีเนี่ยนี่ตะคาผิดพี่ปี้ๆบ่ผิดใจไม่รู้บ่นี่อำ้ายหลุดดิง่าง่าเป็นเมียเหมือนบ่นี่ผิดใจผิดพี่ตาปี้ๆบ่เออล่ะเออก็ไม่รู้อะไรมาสึกดิตูล่ะแล้วနေနေတူလာလာနေငါမေးလည်းမပြေဘူးနေအမေးလည်းမပြေဘူးငါနေကိုငါအယူတကောင်လို့ဒနာကိစ္စကြောင့်ဖြစ်တာလို့ခွေးတကောင်လို့ပဲငါနေကိုငါတစ်ချိန်လုံးခွေးတကောင်နဲ့စကားပြောနေတယ်လို့ငါကဘာသက်အာညာဝါနေပြေမပြေဘူးလေဘာကြောင့်ဖြစ်တာလဲသူ့ကိုချစ်လို့လားဟုတ်ဘူးအဲတန်ရောစင်နည်းနည်းလေးရှိလို့လားတန်ရောစင်နည်းနည်းလေးရှိလို့ဘာမရှိဘာမရှိဘာမရှိအဲ့တော့မမျက်နှာလေးကိုနေကြည့်ကြည့်နေဖိတက်တာလို့လားဒီကလေးကချောလို့လားဟုတ်လားဘာမရှိဟမ်အားမရှိဘူးငါထက်တာနေရတကူလုံးကတကူလုံးအလှပရငါထက်တာနေတော့အဲဘိုက်လေးရဲ့ချက်ချက်နိုးနိုးရဲ့နေပြအကြီးကြီးတွေနေကြတဲ့နိုးကြီးအဲဆောက်ပုတ်လေးရတဲ့အပြိုးဆိုတော့နေကြိုက်တယ်လို့လားချက်ချက်မဟုတ်တာပြောချင်မဟုတ်တာကိုပြောပါစေပြောပါစေဘယ်မို့စော်စီဆောက်ပုတ်ကပြောပါစေငါစိတ်ကိုဖြည့်တဲ့စကားနေပြောပေးမှငါပြီးလိုက်မယ်နောက်ဆိုငါဒီနေ့မှရူးကြောင်ဖြစ်လိုက်တယ်ဒါချက်ချက်ဒါမှမဟုတ်ဒါပြောလို့ဒါပါရဲ့ပါရဲ့ဆရာတကယ်တောင်းမှာပါအဲ့ဒါကငါပြောပြမယ်နီအောက်ကလိုးတဲ့ဒီကောင်ငါမပြောတော့ဘူးထားလိုက်နီတနာကြောင့်နီလိုးရထားလိုက်တော့နော်ဟုတ်လားအခုပြောပြမယ်နီကီစင်ဆွဲရနိုးဆိုးကလေးပင်းရက်တာဘာဖြစ်လို့လောက်တာလဲအဲ့ဒါမချစ်ဖက်နဲ့လို့လို့ရတာဟုတ်ပါရဲ့ဒါပါရဲ့ဒါတော့ပြီးပါတနာကြောင့်ဖြစ်တာလေဆရာတနာကြောင့်လှုပ်ချင်တဲ့စိတ်ဖြစ်တော့အဲ့ဒီလေးပင်းသွားရက်တာရယ်ဘာဆက်ကစုတ်တယ်ရရပေါ့ငါကငါကဘာလို့မလုပ်လားဆိုအမေအဲ့အမေငါဒီကငါကြာဘာလို့အဲ့လိုမလုပ်တာလဲအမေကကြာလုံးနေတာဟုတ်တယ်ငါမေးတာပဲဒီနေ့အကောင်မှလုပ်တယ်လို့ငါကမလုပ်ဘူးလေဒါကြောက်တယ်အာအမေကကြာကြွလို့ဟုတ်လားမတူလို့ပေါ့လားမိမဘာလို့ဒီဘယ်မှာဆီချော့ပါမင်းအေးငါတိကျနေဖြစ်မပေးဘူးမတူလို့လားလို့ဟမ်သူကနိုးရည်အနေပြောလေအုံးကြီးလောက်ကြီးရောအကြီးရောနိုးရည်အကြီးအပြိုနိုးလည်းဟုတ်တယ်
你这些本身就你弄错的，你就里面有一些下雨土特别是这个给你做的时候，你这些本身都是蛮细的，俺是蛮没细的看着了。你看俺有的俺路没路边的，地下路边你也路不着。那你看我们领导嘛都要路，俺我怕他们靠路外的路路的，你看一摸着你看飞的，啊，越是差不多都人牛土的，那你一路路来你飞得来呢？你一路路的是芭蕉呢，芭蕉呢？在哪条古路你路俺最近那面，你说在哪条古路你哎呀，俺对路没呀，芭蕉嘞。哎呦，你们几个人啊？你们是说你啊？怎么买？不路芭蕉路呗。哎？芭蕉这个地方。在哪条铁路路呀？俺对的哩，俺这说实话嘞，身体把路路大嘞，不好提特别。那我们偏有啦，哈啦，俺谁打多了，俺估计嘛差多了呢。啊，你不要了，你不是讲不要，俺们没有，你不要，俺太没爱，俺老皮了。啊，等老张出来比赛的话，这二月这搞的嘛，这边嘛，铁路加油的，咱都应该需要，明白？铁路加油，咱们需要，然后把这个。啊，你啊，我路有没路的？把这个你包车，包地带不要，你飞掉了咋的？好不？哎呀，那张片还。阿龙，俺家在哪边住？阿龙，俺家在哪边住？是，是吧？是吧？是吧？我没事，过年呀，一点大年还有，俺没大年，爸爸龙俺陪陪你呢。都没都来嘞，对呢呀？你说你要不要嘞？还嘞，俺弟呢？还有，路一段嘞，俺弟呢？还有，俺那嘞没都来，俺弟呢？还有，你呀，好吧，我们好吧，我。你路没跑，我不要去打吧，我没跑，我路没跑过，你叫你，哎呀，好嘛，没来的。我今天没评估，你那个那评估，我不要得嘛，我谁的样不要得嘛。你说啊，你没跑，咱们把人骂完吧，在哪里讲呗？你底下边你我不要你，我啥事的呀？嗯？哎？失败了，爸那个，太高。哎，这么高呢？那你们买这什么？今天不是回来了吗？刚回来的，刚回来。